ဒါက15နှစ်အရွယ်ဒနီယဲဆိုတဲ့ကောင်းလေးရဲ့ဇာတ်လမ်းမှာသူဟာချိန်မွေးမိမလောင်လက်မွေးမိမလောင်နေခဲ့ရတယ်။မိသားစုကအရန်ချမ်းသာပဲသူကတူတီတော်တောင်းလေးဖြစ်ပါတယ်။မိဘတွေကသူ့ကိုလိုလေသေးမရှိအောင်ထားပြီးတော့သူနဲ့လက်ပွန်းတတိနေခဲ့ကြပါတယ်။ဒါပေမဲ့အညာတညာကသူ့ရဲ့ဘဝကိုပြောင်းလဲပြလိုက်ပါတယ်။တညာတော့တငယ်ချင်းရဲ့မွေးနေ့ပွဲကိုသွားတဲ့သူ့ကိုအိမ်ပြန်ခေါ်ဖို့မိဘတွေကအလာကြိုခဲ့ကြပါတယ်။တောကိုဖြတ်ပြီးတော့မောင်းနေစမှာရုတ်တရက်ဘဲကထွက်လာမှမသိတဲ့ထူးထူးဆန်းဆန်းအမျိုးသမီးတယောက်ကကားရှေ့ဝင်လာခဲ့တယ်။ဒန်နီရဲ့အဖေအချိန်မီဘရိတ်မအုပ်လိုက်နိုင်ပဲကားနဲ့အမျိုးသမီးကိုတိုက်မိသွားခဲ့တယ်။အဲဒီအမျိုးသမီးနဲ့ဒန်နီရဲ့မိဘနှစ်ပါးလုံးကပွဲချင်းပြီးတည်တဲ့အထိမတော်တဆမှုကဆုံးရွားလွတ်ခဲ့ပါတယ်။ဒန်နီရဲ့ဘဝလဲပြိုခဲ့ရပါတယ်။မိဘနှစ်ပါးတည်ပြီးတဲ့နောက်မှာဒန်နီယယ်တယောက်တည်းပဲကျန်ခဲ့တယ်။တခြားမျိုးကဦးလေးနဲ့အတော်ကလွဲပြီးတခြားမိသားစုဝင်တွေမရှိခဲ့ဘူး။သူ့ဦးလေးနဲ့အတော်ကအရန်ချူတာပြီးတော့ဖော်ရည်ကြပါတယ်။သူတို့မှတားသမီးလည်းမရှိကြအောင်။ဒန်နီယယ်ကိုတားအဖြစ်မွေးစားခွင့်ရခဲ့တာကြောင့်အရန်ပျော်ခဲ့ကြတယ်။ဒန်နီယယ်ကတော့ကြေကွဲဝမ်းနဲ့နေတော့ဖြစ်ပေမဲ့တခြားရွေးစရာလည်းမရှိတာကြောင့်သူတို့နဲ့လိုက်သွားခဲ့ရတယ်။ဦးလေးနဲ့တော်ကအရန်ဆင်းရတာကြောင့်လူသူအရောက်ပေါက်နေတဲ့နေရာကအိမ်လေးတစ်လုံးမှနေကြရပါတယ်။မြို့ပြစုံညာတန်တွေရဲ့အဝေးမှာပေါ့။သူတို့အိမ်သားမှာဘာဆိုဘာမှမရှိပါဘူး။ဒါကဒန်နီယယ်ကိုစိတ်ကတိကောက်ဖြစ်စေပါတယ်။မျက်စိတစ်စုံချင်းတော့အိမ်တစ်လုံးမှမတွေ့ရပါဘူး။အမျိုးတွေနဲ့နေရပြီမဲ့လေ။သူဟာထီးကျန်နေပြီးတော့တည်သွားတဲ့မိဘတွေကိုသာပို့ပြီးတော့လွမ်းနေမိတယ်။ဒါပေမဲ့သူ့ဦးလေးနဲ့အတော်ကသူ့ကိုအရန်ချစ်ပြီးတော့အရန်ကယူဆိုင်ကြတယ်။ဒန်နီယယ်အစဉ်ပြေအောင်တက်နိုင်ဆုံးစ조사ပေးကြတယ်။ဒန်နီယယ်ခံစားနေရတာကိုမကြည့်ရကြအောင်။တဖြည်းဖြည်းနဲ့ဒန်နီယယ်နေရာထိုင်ရအစဉ်ပြေလာခဲ့တယ်။ပြန်ပြီးတော့ပြုံးလာနိုင်ခဲ့ပြီ။သူတို့တွင်နဲ့လည်းပို့ပြီးတော့ရင်းနှီးလာခဲ့ပါတယ်။ဒါပေမဲ့မိဘတွေကိုတော့တတိယနေတုံးပါပဲ။တညတော့ဒန်နီယယ်ဟာသူ့ကိုဝိညာဉ်မှာလွတ်သွားစေမယ့်အရာကြောင့်နိုးလာခဲ့တယနောက်နေ့မနက်မှာဦးလေးနဲ့အတော်ဖြစ်သူညာတော့ကဗရင်ပေါက်ကနေမြင်လိုက်ရတဲ့အရှာအကြောင်းကိုပြောပြပေးမိ့သူစကားတွေကိုမယုံကြည်ကြအောင်။ဒါပြင်သူတို့ကဒီအိမ်မှာနေလာခဲ့ကြတာနှစ်တွေအများကြီးရှိနေပြီ။ဘာမှထူးထူးဆန်းဆန်းနေမကြုံဘူး။ဒီနေရာမှာဘာမှမရှိဘူး။
Emma sorry madam ပြန်မှာဘာလို့သူ့ကိုပြောခဲ့လဲ။ Daniel ကတော့သူ့မျက်လုံးနဲ့မြင်ခဲ့ရတာကိုသေချာသိနေခဲ့တယ်။နောက်နေ့ည Daniel ရဲ့အိပ်ပျော်ခါနေ့မှာသူ့အခန်းထဲကိုတယောက်ယောက်ဝင်လာတဲ့အတန်ကိုကြားလိုက်ရှာပါတော့တယ်။အခန်းကမှောင်နေရကြောင်းဘာမှတော့မမြင်ရပါဘူး။အန်တီ?အန်တီလတော်ဖြစ်သူဖြစ်ချောင်းကုံစင်ပြောပြခဲ့တယ်။ဒန်နီယယ်ကကြောက်နေပြီးတော့ကြည့်ရတာတနာဖို့ကောင်းနေပါတယ်။သူ့အတွက်အယမ်းစိတ်ပူခဲ့ကြတယ်။ဒန်နီယယ်ပုံမှန်လိုပြန်ဖြစ်လာလို့ပြောခဲ့ကြပြီမဲ့အခုချိန်မှာဒန်နီယယ်ကိုကြည့်ရတာပူပြီးတော့တနာစရာကောင်းနေခဲ့တယ်။နောက်ညတွေမှာဒန်နီယယ်လုံးဝမအိပ်နိုင်ခဲ့ဘူး။မျက်လုံးတွေမှိတ်လိုက်ဖို့တော့ကြောက်နေခဲ့တယ်။ဒါကြောင့်ကျမ်းမာကြီးလည်းထိခိုက်လာခဲ့တယ်။ဒန်နီယယ်ကျမကြီးဒီလိုမျိုးခြုံရင်းလာတာ哦ဦးလေးနဲ့အတော်ဖြစ်သူကမကြည့်ရခဲ့ကြအောင်ဘာမှမလုပ်နိုင်မဲ့ကိုသားချင်းတယောက်လို့ချစ်ရသူဆုံးရှုံးသွားတာမျိုးမခံစားချင်ကြအောင်ဒါကြောင့်သူ့ကိုစိတ်ကျမကြီးဆရာဝန်စီခေါ်သွားဖို့ဆုံးဖြတ်ခဲ့ကြပါတယ်ဆရာဝန်ကဒန်နီယယ်ချင်းလေးကိုစစ်ဆေးပြီးတဲ့အခါမှာတော့မိဘတွေရုပ်တရက်တည်သွားတာကြောင့်ဒန်နီယယ်ဟာပြင်းထန်တဲ့စိတ်ဒဏ်ရာတွေခံစားနေရတယ်လို့ပြောပြခဲ့ပါတယ်မိဘတွေတည်ဆုံးခြင်းကသူ့ကိုစိတ်ပိုင်းဆိုင်ရာရောခံစားချက်ပိုင်းဆိုင်ရာမှာထိခိုက်စေတာကြောင့်သူ့မှာ schizophrenia ဆိုတဲ့စိတ်ရောဂါတစ်မျိုးကိုခံစားနေခဲ့ရပါတယ်တဲ့ schizophrenia ဆိုတာတကယ်မရှိတဲ့အရာတွေကိုထင်အောင်ထင်မှားမြင်ရစေတဲ့ရောဂါတစ်မျိုးပါဆရာဝန်ကဒန်နီယယ်ကိုစိတ်ရောဂါကိုဆေးပြင်းတွေပေးပြီးဒီဆေးတွေကိုမှန်မှန်တောက်တင်တယ်ဒါမှမဟုတ်ဒန်နီယယ်အခြေအနေဟာစိတ်မမီတော့တဲ့ချင်းလေးကိုရောက်သွားလိမ့်မယ်လို့ပြောခဲ့တယ်။ဦးလေးနဲ့အတော်ဖြစ်သူကအရင်ကချက်ပို့ပြီးတော့ဒန်နီယယ်ကိုဂရုစိုက်ခဲ့ကြတယ်။စိတ်မမန်လေးတိုက်ခဲ့ကြပြီးမဲ့ဒန်နီယယ်အချင်းလေးဟာတူးတက်မလာခဲ့ပါဘူး။တညမှာဦးလေးဖြစ်သူကအပြင်းပြားခဲ့တာကြောင့်ညာလေကြီးမှာအတော်ဖြစ်သူဟာဦးလေးကိုချက်ချင်းစိတ်ယုံပူရပါတော့တယ်။ဒန်နီယယ်ကတော့အိပ်ပျော်နေခဲ့တယ်။ဒါကြောင့်အတော်ဖြစ်သူကဒန်နီယယ်ကိုနှုတ်မနေတော့ပါဘူး။နှုတ်လိုက်ပြီလို့ပြန်အိပ်မပြောမှကိုစိုးရိမ်နေလေ။ဒါကြောင့်ဒန်နီယယ်ကိုအိမ်ထဲမှာပဲတော့ခန့်ချခဲ့ပြီးစိတ်ယုံကိုသွားခဲ့ပါတယ်။ကားထွက်သွားတဲ့အတန်ကိုကြားရပြီးတော့ဒန်နီယယ်နိုးလာခဲ့တယ်။အန်တီအန်ကေအိမ်ထဲမှာသူတယောက်တည်းကြံခဲ့တယ်ဆိုတာကိုသဘောပေါက်သွားခဲ့တယ်။ဒီအသည့်ကသူ့ကိုပို့ပြီးတော့ခြောက်လှန်နေခဲ့တယ်။ဘယ်ချိန်မှမဆိုအဲ့ဒီအမျိုးသမီးဟာအမောင်တေးကနေထွက်လာနိုင်တယ်။သူ့ကိုကယ်မဲ့သူတယောက်မှမရှိဘူး။ဒါကသူ့ရဲ့အဆုံးသက်ဖြစ်သွားနိုင်တယ်။ဒီစိတ်တွေကသူ့ကိုတအားကြောက်လန့်စေတာကြောင့်အယူတယောက်လိုစိတ်တွေကိုလိုက်ရှာနေခဲ့တယ်။သူလှုပ်ချင်တာဆိုလို့စိတ်တော့သူ့ကိုယ်သူစိတ်ငြိမ်အောင်ထိန်းပြီးတော့ဆောင်းအောင်မှပုံနေချင်ုံမှာပဲဒါပေမဲ့စီးတွေကိုဘယ်မှမရှာမတွေ့ရကသူ့တော်ကသူ့မအခန်းထဲမှာစီးတွေတင်းထားတာပဲဖြစ်ရမယ်လို့တွေးလိုက်တယ်တတိတွေမွေးပြီးတော့အိမ်ယာတွေကထွက်အတော့ရဲ့အိမ်ခန်းစီကိုပြေးသွားခဲ့ပါတယ်စီးတွေလိုက်ရှာခဲ့ပြီးမဲ့ဘယ်မှမတွေ့ပါဘူးဘေးမများဆေးတွေကိုထားထားဒါပါလေえ
ညနေပေါ်အညမှာဒီလောက်ရက်တွေအကောင်လုံးကအတော်နဲ့ဦးလေးဖြစ်သူရဲ့အကျန်စီဆိုတာသိခဲ့ရှာပါတယ်သူတို့စိတ်ကူးကဓာနီရဲ့ကိုယူအောင်လုပ်ပြီးတော့အရှူထောင်ကိုပို့ဖြစ်ဖို့ပါဒီလိုဆိုဓာနီရဲ့အတွက်သူမိဘတွေထားခဲ့တဲ့ပိုင်ဆိုင်မှုတွေအကောင်လုံးကိုသူတို့ရှာပြီလေအဲ့ညမှာအတော်ဖြစ်သူရဲ့ဘီရိုထဲကနေအဲ့ဒီညနေဖုန်းကိုသာရှာမတွေ့ခဲ့ဘူးဆိုရင်သူတို့အကျန်စီတွေအောင်မြင
Hi, tissue belo tisu tamare. Diesel lego net that jame lule tamare. Tamatanel lule subscribe lobe tawao. Now that Jossia gown is a lane at dope and lake by machine. A yellarong at no gama lego berries the apampiaki lipo begere. Hotter at most be a look or a hotel ma degere. A look at no go a week and even left out alone a lulu computare. Tata hotega, wifi yarn in yama time be a load de lunny kebari. ကျွန်တော်ဖုန်းတံမြင်လာခဲ့ပါတယ်ကျွန်တော်ကောင်းမလေးစီရပါဖုန်းကန်ပြီးတော့ကော်ဖီရနိုင်တဲ့ဘေးနားကအခန်းစီကိုသွားခဲ့ပါတယ်အခန်းထဲကကျွန်တော်ကောင်းမလေးကဒီနေ့ဘာတွေလုပ်ကြမလဲဆိုပြီးဖုန်းဆက်ပြောတာကိုနားထောင်ရင်းနဲ့ကော်ဖီတစ်ခွက်ကိုခင့်လိုက်ပါတယ်ကျွန်တော်လက်ပ်တော့ထားခဲ့တဲ့နေရာကိုပြန်သွားတဲ့အခါမှာတော့လက်ပ်တော့မရှိတော့တာကိုတွေ့လိုက်ရှာပါတယ်ရက်စက်ရှင်ကအမျို
ကိုပြောတော့ဒီနေရာမှာဗာ CCTV မှာတမထားဘူးလို့သူမကပြန်ဖြေပါတယ်။ဒါပြင် CCTV ရဲ့မှတ်တမ်းတွေကသူမလက်မှာမရှိဘူးလို့ပြောတယ်။မန်နေဂျာစီအရင်ဆက်သွယ်ရမယ်။ဒါပေမဲ့မန်နေဂျာကဒီနေ့အလုပ်မလာပါဘူး။ကျွန်တော်ပြစီအခိုးခံရကြောင်းမန်နေဂျာစီအရင်ဆုံးအကြောင်းကြားမယ်လို့ကျွန်တော်ပြောတယ်။ကျွန်တော်လည်းတော်တော်ကိုစုပ်ပြတ်တဲ့ဆက်ဆံရေးကြောင့်ဒေါသထွက်ခဲ့ရပြီးမန်နေဂျာနဲ့တွေ့ဖို့နောက်တနေ့ဆောက်ခဲ့ရတယ်။စိတ်ပြက်လက်ပြက်နဲ့အခန်းကိုပြန်ပြီးတော့ကောင်မလေးကိုဒီအဖြစ်တွေပြန်ပြောပြခဲ့တယ်။သူမကကျွန်တော်စိတ်ငြိမ်သွားအောင်တန်တိုင်းဆုံးဖြောင်းပြပြောဆိုရင်အခုလောနိုင်တာဘာမှမရှိရကြအောင်ထွက်လာတဲ့အားလည်းရခေးမှာပျော်ပျော်ပဲနေတဲ့ကြောင်ဖြောင်းပြခဲ့တယ်။ကျွန်တော်ဒေါသထွက်ပြီးစိတ်တက်မကောင်းမိမဲ့သူမပြောတာကိုလည်းမှန်နေရကြောင်လက်ခံလိုက်ရပါတယ်။ကျွန်တော်တို့နှစ်ယောက်လုံးဖုန်းကို note off လုပ်လိုက်တယ်။ခရီးထွက်တိုင်းဘာနောက်ရှက်မှမကြုံရအောင်ကျွန်တော်တို့နှစ်ယောက်ဒီလိုမျိုးလုပ်နေကြပါအောင်။အဲဒီနောက်ကျွန်တော်တို့အပြန်ထွက်ပြီး Perry မြို့ကိုရှောက်ပတ်ခဲ့ကြတယ်။ဘာကနာတိုင်းမီဟိုတယ်ကိုညနေမှပြန်လာခဲ့တယ်။အဲ့ရမဝင်ခင်အီးမေးလ်တွေစာတွေဖတ်ဖို့ဖုန်းကိုပြန်ဖွင့်လိုက်တယ်။ laptop မရှိတာကြောင့်ဒါတွေကို laptop နဲ့မလုပ်နိုင်တော့ပါဘူး။ကျွန်တော်အီးမေးလ်တွေကိုဝင်ချလိုက်တော့ဒီနေ့လက်ခံရရှိခဲ့တဲ့မြအီးမေးလ်တွေအကုန်လုံးဖွင့်ဖက်ပြီးသားဖြစ်နေပါတယ်။အလောက်ကအီးမေးလ်တွေရောစိတ်မျိုးတွေစီကအီးမေးလ်တွေပါအပါဝင်ပေါ့။ကျွန်တော်တုံးလောက်သွားခဲ့တယ်။ကျွန်တော်မှရှိတဲ့တည်င်းအချက်လက်တွေကအရန်အရေးကြီးတဲ့ဖြင့်ကျွန်တော်အီးမေးလ်တွေတွေမဟုတ်ပါဘူး။ဖွင့်ထားတဲ့ laptop ကြီးပါပါသွားခဲ့တာလေ။အဲ့ဒီ laptop မှာအိမ်လိပ်စာဖုန်းနံပါတ်တွေပို့ကိုရေးဆိုင်ရာဓာတ်ပုံတွေ password တွေ credit card bank account အကုန်ရှိနေတာဒါရောင်ဒီတိုင်းထားမိခဲ့တဲ့ကျွန်တော်ကအတုံးမချလွန်တာပါချက်ချင်းနဲ့ကျွန်တော်ရဲ့ email နဲ့တခြားအရေးကြီး account password တွေအကုန်ပြောင်းလိုက်တယ်ဒါပေမဲ့နောက်ဆုံးရမယ့်အရာတွေကြောင့်ဒီလိုလုပ်ခဲ့တာတွေကဘာမှအရှိမပါခဲ့ပါဘူးကျွန်တော် message တွေဖတ်ကြည့်ဖို့ message application ကိုဖွင့်လိုက်တယ်ဒီနေ့လုံး message တွေမဖတ်ရသေးဘူးကျွန်တော်မသိတဲ့ဖုန်းနံပါတ်တစ်ခုကနေကျွန်တော်ကိုစာရေးပို့ထားတယ်ကွန်ပျူတာမှာတင်ထားတဲ့ကျွန်တော်ရဲ့ဓာတ်ပုံတွေဘယ်သူမှမမြင်စေချင်တဲ့ပုံတွေကျွန်တော်ရောမမှန်မိတော့တဲ့ဓာတ်ပုံတွေဟိုတယ်ရှောက်လန်းနဲ့ဟိုတယ်တကားဓာတ်ပုံတွေအများကြီးပို့ထားတယ်။ဒါပြင် laptop ပျောက်သွားလို့ reception ကအမျိုးသမီးနဲ့ကျွန်တော်စကားများနေတဲ့ပုံမှပို့ထားပါသေးတယ်။ဒီပုံကဟိုတယ်အဝင်ဝအမှန်တကားတွေနောက်ကရိုက်ထားတာဖြစ်မယ်။ဒါပြင်စာတစ်စောင်လည်းပို့ထားပါသေးတယ်။မင်းရဲ့လိပ်စာနဲ့မင်းလက်ရှိတဲနေတဲ့ဟိုတယ်အခန်းပါဝင်မင်းရဲ့အချက်လက်တွေအကုန်ငါမှရှိတယ်။ဒီစာကိုချီအားခံလို့မရတဲ့ဖုန်းနံပါတ်နဲ့ပို့ထားတာပါ။စာမှာဆက်ပြောထားတာကတော့ရဲမခေါ်ဘူးနဲ့ဘဏ်အကောင့်တစ်ခုကိုသူပြောထားတဲ့ Bitcoin ပမာဏပို့ပေးဖို့ပါ။ဒါမှမဟုတ်ရင်ဆိုပြီးစာကိုအဆုံးသတ်ထားပါရယ်။ကျွန်တော်ဘာဆက်လုပ်ရမလဲဆိုတာမသိပါဘူး။ဒါကြောင့်ကျွန်တော်ကောင်မလေးကိုသူပို့ထားတာအကုန်ပြလိုက်တယ်။ရှက်စရာကောင်းတဲ့ဓာတ်ပုံတွေရောပေါ့။သူကကျွန်တော်ထက်တောင်ပို့ပြီးတော့လန့်သွားခဲ့တယ်။ဒါကြောင့်ကျွန်တော်ပို့ပြီးတော့စွရင်လာတယ်။စင်စားဖို့အခန်းထဲကထွက်ပြီးရေချိုးကန်းစီကိုသွားခဲ့တယ်။ဒီလိုကဒေါ်လာ1000တန်ကျင်းရှိတဲ့ Bitcoin တွေကိုတောင်းဆိုနေတာပါ။ဒီပတ်စံတွေကိုကျွန်တော်ပေးခဲ့ရင်တော့ဒီလိုကကျွန်တော်ဓာတ်ပုံတွေကိုဖွက်ထားပေးမှာလား။ laptop ကိုကျွန်တော်စီပြန်ပေးမှာလားဆိုတော့အာမခံချက်မရှိဘူးလေ။သူပါလို့မယ်ဆိုတာဖျားပဲတည်တယ်။ဒါကြောင့်တောင်းဆိုတဲ့ငွေပမာဏကိုမပေးဖို့ဆုံးဖြတ်ခဲ့တယ်။
ကျွန်တော်ကောင်မလေးကလည်းဆုံးဖြတ်ချက်ကိုသဘောတူခဲ့တယ်။ကျွန်တော်တို့အိမ်ယာဝင်ဖို့လုပ်ခဲ့ပေမဲ့ကျွန်တော်တို့နေရာစလုံးလုံးဝမအိတ်ချင်ကြတော့ပါဘူး။အိမ်ယာပေါ်မှာထိုင်ရင်စကားတွေပြောစဉ်စားဆိုရင်မှုတွေနဲ့နှစ်နိုင်လောက်အချိန်ဖြုန်းခဲ့ကြပါတယ်။အဲဒီနောက်မှာတော့အခန်းပတင်းပေါက်ကနေတံခါးခေါက်တန်းကိုကြားလိုက်ရှာတယ်။ကျွန်တော်တို့နေရာစလုံးလန့်သွားကြတယ်။ကျွန်တော်ကောင်မလေးဆိုအော်ပါအော်လိုက်မိတယ်။ကျွန်တော်လည်းအပြင်ကလူအထင်းကိုမမြင်နိုင်အောင်မီးပိတ်လိုက်တယ်။လိုက်ကားတွေပါချလိုက်ပါတယ်။အပြင်မှာရှိတာဘာတူလဲဆိုတာတော့မကြည့်ချင်ပါဘူး။ဘာမှမဖြစ်ပါဘူးလို့ကျွန်တော်ကောင်မလေးကိုပြောတယ်။သူမကရဲကိုဖုန်းဆက်ဒါမှမဟုတ်ဟိုတယ်ကလူတွေကိုအတိပေးတဲ့လို့ပြောတယ်။ဒါမျိုးထပ်ဖြစ်နေမှသာအဲ့ဒါလိုလုပ်ကြမယ်လို့ပြောပြီးတော့အိယာဝင်ခိုင်းလိုက်ပါတယ်။ကျွန်တော်ကတော့အခန်းလေးမှာရှာရင်သူမကိုကြည့်လိုက်။အနောက်ကပရင်ပေါက်ကိုကြည့်လိုက်နေပေါ့။စားတစားဝင်လာတာကြောင့်ဖုန်းကိုကြည့်လိုက်တော့အခုငါမင်းခန့်ကိုကြည့်နေတယ်။ငါကစားနေတာမဟုတ်ဘူး။အဲ့ဒီနောက်ပရင်ပေါက်ကနေတကားခေါက်တန်ထက်ထွက်လာခဲ့တယ်။အပြင်မှာဘသူရှိလဲဆိုတာသိချင်တာကြောင့်လိုက်ကားတွေကိုဖွင့်လိုက်တယ်။အပြင်ကိုတေးချာမမြင်ရပေမဲ့အခန်းထဲကိုတယောက်ယောက်ကစိုက်ကြည့်နေတယ်ဆိုတာကိုတော့သတိထားမိပါတယ်။ကျွန်တော်ကောင်မလေးကထားအော်ရာကြောင့်နောက်လှည့်ပြီးတူးတူးနေမှုပြောလိုက်တယ်။အထောက်တွေပြင်ပြီးတော့ reception ကိုသွားခဲ့တယ်။အချိန်လေးအားလုံးကိုရှင်းပြပြီးအပေါ်လွာကအခန်းတစ်ခန်းနဲ့လဲပေးဖို့တောင်းဆိုခဲ့တယ်။သူမကအထက်လူကြီးတွေကိုကြောင်းချပြီးတတိယလွာကအခန်းနဲ့လဲပေးမယ်လို့ပြောခဲ့တယ်။ကျန်တဲ့ညတာမှာတော့ကျွန်တော်တို့နှစ်ယောက်နီးနီးကပ်ကပ်အိတ်ခဲ့ကြတယ်။ကျွန်တော်ကတော့အိမ်မပြောပါဘူး။တကားခေါက်တံများထပ်ပေါ်လာမလားလို့စောင့်ရင်းနဲ့အိမ်မပြောခဲ့ပါဘူး။မနေ့ကမှတော့မန်နေဂျာရောက်လာခဲ့တယ်။မင်းညက CCTV မှတန်းတွေကိုပြန်ကြည့်ခဲ့တယ်။ခေါင်းဆောင်အင်ဂျင်နဲ့မျက်နှာ90ရာခိုင်နှုန်းလောက်ကွဲထားတဲ့အမျိုးသားတစ်ယောက်ကကျွန်တော်ကော်ဖီသွားယူတဲ့အချိန်မှာဟိုတယ်ထဲကိုဝင်လာခဲ့ပါတယ်။အဲဒီနောက်ကျွန်တော် laptop ကိုယူပြီးတော့ထွက်သွားခဲ့ပါတယ်။ဒီဖြစ်စဉ်တစ်ခုလုံးမှာဒီလူကိုရိုက်လိုက်နိုင်တဲ့ CCTV တစ်ခုသာရှိပါတယ်။မန်နေဂျာကရဲတွေစီကိုဒီလူပါတဲ့CCTV မှတ်တမ်းတွေအကုန်အပ်ပြီးအကြောင်းကြားပေးမယ်လို့ပြောခဲ့တယ်။ကျွန်တော်တို့ကတော့အဲဒီကနေထွက်လာခဲ့တယ်။ကျွန်တော်စာရီပို့တဲ့ဖုန်းနံပါတ်တွေကို block လိုက်တယ်။ဒီအကြောင်းကိုကျွန်တော်ထပ်ပြီးတော့မစင်းစားချင်ဘူး။ကျွန်တော်တပုံနေဘဲကိုရောက်သွားမယ်။တယောက်ယောက်ကကျွန်တော်လိပ်စာကိုရှာသွားရင်တော့ကျွန်တော်ဘာမှမလုပ်နိုင်ပါဘူး။ credit ကိုလည်းအတက်လောက်ပြီးတော့ password ပြောင်းလိုက်တယ်။ကျွန်တော်လုပ်နိုင်တာကဒါကုန်ပါပဲ။ဒါပေမဲ့ဒီဇလန်းကို internet ပေါ်မှာဝေမျှဖို့ဖြစ်လာစေခဲ့တဲ့အကြောင်းရင်းကတော့ပြီးခဲ့တဲ့3ရက်ကစာရီပုံးကနေစာတစောင်ရောက်လာတယ်။စာကကျွန်တော်ကိုရင်းညွှန်းထားတာဖြစ်ပြီးတော့လူရင်းတူရှင်ရေးသားတာပါ။မင်းကောမမေ့သေးဘူးလို့ထင်တယ်။ဘာစီမမင်းရဲ့ကိုရီးကိုတာအချက်လက်တွေရှိနေတော့မယ်။ဒါတယောက်ယောက်ကမကောင်းတဲ့ရည်ရွယ်ချက်တွေနဲ့ကျွန်တော်ချင်းချောက်တာ။သူ့မှာကျွန်တော်လိပ်စာတွေမကကျွန်တော်ပုံတွေဖုန်းနံပါတ်နဲ့ကျွန်တော်နာမည်ပါရှိနေတာ။ဒီညတွေမှာကျွန်တော်ကောင်းကောင်းအိမ်မရခဲ့အောင်။တစုံတရာထက်ဖြစ်ခဲ့ရင်ကျွန်တော်ချက်ချင်းကိုအသိပေးပါမယ်။လွန်ခဲ့တဲ့73နှစ်တုန်းကပေါ့ကျွန်တော်ကမူလာရန်ကျောင်းတက်နေတဲ့ဒုတိယရန်ကျောင်းသားတစ်ယောက်ပါ။နွေရာသီကျောင်းပေးရမတိုင်ခင်မှာရာသီဥတုကပို့ပြီးတော့ပူပြင်းလာခဲ့တယ်။ကလေးတွေအတွက်တော့ကစားဖို့နေရာမရှိသလောက်ပဲ။ကျွန်တော်နေတဲ့နေရာနဲ့ကွန်ပျူတာဂိမ်းဆိုင်တွေ၊ဂိမ်းကစားခွင့်တွေနဲ့ဝေးပါရယ်။ကျွန်တော်စီကိုတငယ်ချင်းတွေကမကြာခဏလာလေးရှိပါရယ်။ကျွန်တော်တိုက်ခန်းနားကမြေတစင်းနဲ့ကစားခွင့်လေးတစ်ခုရှိပြီးကျွန်တော်ကတော့အဟောင်းဆိုင်ကြီးတွေပါပဲ။ဆိုင်ကတိတိလေးမဟုတ်ပါဘူး။ကားဟောင်းတွေ၊လျှက်စက်ပစ္စည်းတွေနဲ့ပုံနေတဲ့နေရာအခြေကြီးပါ။ကျွန်တော်တို့တွေကစားခွင့်မှာကစားရတာပြန်လာပြီဆိုရင်အဲ့ဒီဆိုင်နောက်ပေါက်ကနေခိုးဝင်လေးရှိပါတယ်။ကစားနေရင်ကျွန်တော်အမေတွေ့သွားခဲ့ရင်တော့အမင်းလူလိုအဆူခံရတာပေါ့။ဘာပဲဖြစ်ဖြစ်ပါဒီနေ့ကတောက်ကြနေပါ။အเจ้าမနှစ်ပတ်လည်ပွဲရှိရာကြောင့်ကြောင်းပိတ်ပေးခဲ့တယ်။ဒါကြောင့်အိယာကနေနောက်ကျမှထားပြီးအရင်လိုတငယ်ချင်းတွေနဲ့တွေ့ဆုံဖို့အပြင်ထွက်လာခဲ့တယ်။နန်းတစ်လျှောက်မှာဘသူမှရှိမနေပါဘူး။ကျွန်တော်အိမ်နဲ့အဝေးဆုံးမှနေတဲ့ဂျွန်ဟိုကအိမ်မတယောက်တည်းဖြစ်နေခဲ့တယ်။သူမိဘတွေအလုပ်သွားကြတာကြောင့်အိမ်မတယောက်တည်းဖြစ်နေခဲ့တယ်။ဒါကြောင့်ကျွန်တော်ခရာနဲ့ချက်ချင်းအိမ်ထဲကနေထွက်လာခဲ့တယ်။သူနဲ့ကျွန်တော်ပတ်ဝန်းကျင်ကိုရှောက်သွားပြီးတငယ်ချင်းတွေကိုရှာကြည့်ပေးမယ့်ဘသူကမှမတွေ့ပါဘူး။နောက်ဆုံးမှာတော့ကျွန်တော်တို့တွေပဲကစားခွင့်ထဲမှာကစားခဲ့ကြပါရယ်။အကြခင်မှာကစားရတာပြင်လာတာကြောင့်နှစ်ယောက်သားအဟောင်းဆိုင်ကိုသွားခဲ့ကြပါရယ်။အဟောင်းဆိုင်ကြီးကိုအပိုင်းတွေအများကြီးခွဲထားပါရယ်။ကျွန်တော်နဲ့တငယ်ချင်းတွေကဒီအပိုင်းတွေကိုနာမည်တွေပေးထားကြပါရယ်။ဥပမာ TV ရေကဲတက်တာကားပြခန်းအစရှိတဲ့ဖြစ်ပေါ့။အဲ့ဒီနေ့မှာကျွန်တော်တငယ်ချင်းကရေခဲတက်တာအပိုင်းမှာကစားချင်ခဲ့တယ်။နာမည်အတိုင်းပဲရေခဲတက်တာအပိုင်းမှာရေခဲတက်တာစုပ်တွေနဲ့ပြည့်နေတယ်။အမိုက်ပေါ်အမြင်ကလည်းနှစ်ထပ်တိုက်အမြင်လောက်ရှိပါတယ်။အဲဒီကအလို့သမားတွေမမြင်အောင်ပုံပြီးကစားနေတော့ကျွန်တော်တငယ်ချင်းကအံဩစရာကောင်းတဲ့အရာတစ်ခုတွေ့ပြီးဆိုပြီးကျွန်တော်ကိုဩခေါ်ပါတယ်။မိကိုရောင်ရေခဲတတကြီးတစ်လုံးပါ။အရွယ်စားကဗန်ကားတစ်စီးစာလောက်ရှိပါတယ်။
ရှိခဲ့တဲ့တာဟာပစ္စည်းတွေတုံလောင်းဖို့အတွက်ပဲတုံးလာဆိုပေမဲ့ကျွန်တော်တို့အတွက်တော့ကစားစရာကြီးပါပဲကျွန်တော်တို့နေရာရှိခဲ့တဲ့တာကြီးကိုလက်ပတ်ချင်နေငါတငယ်ချင်းငါသူ့အထက်ကိုဝင်မဲလို့ရုတ်တရက်ပြောလာခဲ့ပါတယ်ကျွန်တော်လည်းကြောက်တာကြောက်သူ့ကိုကြားပေမဲ့သူကတော့လက်မခံပဲဆယ်မိနစ်ကြာရင်ထွက်လာမဲလို့ကျွန်တော်ကိုပြောခဲ့ပါတယ်သူ့ကိုဆောင်ရင်အပြင်ကနေတရောင်ရောင်လာရန်က
ဒါကြောင့်ကျွန်တော်စောင့်ကြည့်နေနေလုံးရှိရလေတဖြည်းဖြည်းချင်းဝင်သွားခဲ့တယ်။အကြခင်မှာပဲသူ့စီရနေတကောင်းအဖွင့်ပေးဖို့တောင်းဆိုတဲ့အတန်းကိုကြားလိုက်ရှာတယ်။သူကျွန်တော်တကောင်းအဖွင့်ခိုင်းဖို့ပြောတာကသူ့စက်နေလို့ခံစားရတယ်။ဘာလို့လဲဆိုတော့ခုနကနေသူ့ဟာသူလွယ်လွယ်ကူကူတကောင်းအဖွင့်ပေးဝင်သွားခဲ့တာလေ။တကောင်ကိုင်ပြီးတော့တကောင်အဖွင့်ဖို့စူးစမ်းကြည့်ချိန်မှာတော့သူ့ဘာကြောင
คนก้าร้องงานรถก้าก็เลยเลิกกู้เพื่อนลูกชายไปแม่อะคุณรอจังตะคุกจังรอจ่าตัววันชาวารีทีเจก็ได้ทหารลงงานต้องชี้แก้ได้ตาจีเลยน้าสมมาจันรุ่นยาสลองจ้าหลานชาวีจ้าเยี่ยมเฉยยงคงชาวารีไม่บาดเจ้าไอ้เท่เวินตัวอะไรงามีบาดอยู่ต้องคนแล้วไหมที่มาขนาดเศร้าเนี่ยที่รู้เพียงเมื่อสุรางาเลยพลูจูดีบามเลยไม่มีอันตับยังละแค่งารถก้าจีจีชาวปีโลใส่เท่ามาโอเฮนี่แก่เองกูอเมียนจีตัวปีน้าสานชันนี่แหละไม่น่าเอาตัวทีกิสาจังก็เปรียบเทียบบนลงเลยเด้ถ้าพี่เมย์จะนอนสักการะลงมาไม่หายเหว่าจะนอนพิจารณาเรื่องยาจีตะเข็บุตรโลที่เขาใส่ในมากระซาระกูอเมติตัวใหญ่ขึ้นยาวเลยถ้าจะอเมรายเปรียบเทียบว่าเจ้าหัวเจ้าในเกเรงาอเมียวเปรียบเทียบแต่ละงาบาลอย่างมาเลยจะนอนที่เจ้าเปรียบเทียบว่าเช่นจ้าจีจีตรงชาตรงเพียงในเกเรพี่อลูกานี่จะจอยเวบิโรเพียงลาแค่ไหนฉันรอเอริเชงอาสาวิฉันรอแต่เงี้ยเช่นจางกุลงวาตรีมีตัวไหนฉันน่าบ้าไปฉันรอว่ารอจะจอยกูสานี่แค่ไหนบ่สนิทนี่มันเนี่ยฉันรอเอียกานี่นู่นน่ะไปฉันรอพี่เนี่ยมีการเปลี่ยนตัวผู้เปลี่ยนสนิทรักกูด้วยเลยเด้ฉันรอรู้ดีไอ้โจเน่ไอ้ตู่ตู่ต้องจ้างแรงกว่าเล่ตัวจ้ามาเร่ကျွန်တော်စိတ်တွေလှောက်ရှားနေခဲ့ပြီးကျွန်တော်တငယ်ချင်းအချောင်းကိုလုံးဝသတိမရတော့ဘူးမိသားစုနဲ့အတူတောင်ချောင်းလန်းကိုရှောက်ပြီးနောက်မှာတနေကုန်ရှိကစားပြီးအရာသာရှိတာတွေကိုစားတောက်နေခဲ့ပါတယ်ကျွန်တော်တို့အိမ်ပြန်လာတဲ့လမ်းမှာတော့ကျွန်တော်ကအိမ်မောချနေခဲ့ပြီးတနေ့ကနေနေ့မနေ့ကျွန်တော်အိမ်ယာကနေနောက်ကျမှနူးလာခဲ့တယ် TV ကြည့်ပြီးအမေနဲ့အတူချက်ချောင်းကိုလိုက်သွားခဲ့တယ်နေ့လယ်စာစားချိန်မှာတငယ်ချင်းတွေနဲ့ကစားခဲ့တယ်အိမ်ပြန်ရောက်ချိန်မှာတော့အရင်လိုပဲကျွန်တော်ရမ်းပင်ပန်းနေပြီးဒါကြောင့်ချက်ချင်းအိမ်မောချသွားတယ်ဒီလိုနဲ့တနေ့လာနေရောက်လာခဲ့တယ်အရင်လိုပဲကျွန်တော်ကြောင်းသွားခဲ့တာပေါ့တယောက်ယောက်ကကြောင်းရှိမှလက်ကန်းစားဆောင်နေဝင်နေခဲ့တယ်ဂျွန်ဟိုရဲ့အမေပဲဟုတ်သားပဲဂျွန်ဟိုအဲ့တော့မှဒါသူ့ကိုရှေခဲတက်တာထဲမှာထားခဲ့မိတဲ့အကြောင်းတတိယလာတော့တယ်အိုနိုငါတို့တေးပြီကျွန်တော်နောက်ပြန်လှည့်ပြီးအဟောင်းဆိုင်စီပြေးသွားခဲ့တယ်။ဘဝမှာတလောင်းတည်းမြန်မြန်ပြေးနိုင်လိမ့်မယ်လို့တကားမှမထင်ခဲ့ဘူးပေါ့။အဟောင်းဆိုင်ကိုရှောက်တာနဲ့ချက်ချင်းပဲရေခဲတတာပိုင်းစီကိုဥတီပြေးခဲ့တယ်။ဒါပေမဲ့ရေခဲတတာတော့မရှိတော့ပါဘူး။ဒီအပိုင်းမှာရှိတဲ့ရေခဲတတာတွေအကုန်လုံးကွဲပြောက်သွားတာပါ။ရေခဲတတာကြီးအပဝင်ပေါ့။နေရာများမှားနေမလားဆိုပြီးတော့လိုက်ပတ်ရှာကြည့်ပေမဲ့ရေခဲတတာတွေအကုန်မရှိတော့ပါဘူး။အချိန်အကြာကြီးရှာပြီးတဲ့နောက်မှာတော့ကျွန်တော်လည်းလက်လျှော့ခဲ့ရပြီးကျောင်းကိုပြန်သွားခဲ့ရပါတော့တယ်။ကျောင်းနောက်ကြတာကြောင့်ဆရာဆိုတာကိုတော့ခံခဲ့ရတာပေါ့။ဒါပေမဲ့သူအကျောင်းကိုကောင်းနေကနေမထုတ်နိုင်အောင်ကျွန်တော်ဘာလုပ်ရမလဲ။အမှန်တိုင်းဝန်ခံလိုက်ရမလား။ကျွန်တော်ဘသူ့ကိုပြောပြတင်လဲ။ဂျွန်ဟုအမေလား။ကျွန်တော်အမေလား။ကျွန်တော်ဒါရီကိုပဲတဏီကုံတွင်းနေမိတယ်။ပြောလိုက်တာနဲ့ကျွန်တော်တို့ဒုက္ခအကြီးကျယ်ရောက်ပြီးဆိုတဲ့အဖြေပဲထွက်လာခဲ့တယ်။ဂျွန်ဟိုကပျောက်သွားပါပြီ။ကျွန်တော်လုံနိုင်တာဘာမှမရှိတော့ပါဘူး။နောက်ဆုံးမှာတော့ဘသူကမှမပြောပြဖို့ဆုံးဖြတ်လိုက်ပါတယ်။အဲဒီနောက်မှာတော့ကျွန်တော်တို့မိသားစုတခြားနေတဲ့နေကိုပြောင်းပြီးကျွန်တော်လည်းအဲဒီကအလေတန်းချောင်းကိုတက်ခဲ့ရတယ်။ကျွန်တော်ကြားရသလောက်ဆိုရင်ဂျွန်ဟုတ်ကိုလုံးဝရှာမတွေ့တော့ပါဘူးကျွန်တော်အခုဆိုကောလိပ်ចောင်းသားဖြစ်နေပါပြီ
Aku di zaman yang dulu mah ada mula dan zaman sekarang ni pihak sahaja, jauh amigo tu ni yang ramah. Zaman yang pihak sahaja keliru sahaja ni dah bahasa le sah dah lini itu, jauh pun barai saya pun liru kain tak kiri. Jangan ye selang arah di mana bimbang. Tu apa sih kange yang ala? Kalau tamari apa tu lupa lagi dah lah sura betul tiada malay. Sehingga tetangga pihak tuan bisuro pihak bisui tamari yang ke pan tuan ala. Tama mo alo tamari ka abe sate pete lai ta la sura batu ti nai no male. Tama mare tinge jinye.